ကိုဖြစ်နိုင်တယ်ပြင်လာတော့မယ်ထုတ်ပြင်မာရဲ့ထွက်ပြင်မာနဲ့တည်းရေးထားလဲရတော့ရတယ်ဒါပေမဲ့ပိုပြီးလွယ်ချင်ပြင်မာရဲ့ပြင်မာကိုထုတ်တာနည်းနည်းလေးခက်ဆွဆွလာတော့မှာနော်ပြင်မာနဲ့လည်းလို့ရိုင်းကတ်နေရနော်နည်းနည်းခက်ခွန်ပါလို့ထားပြောလို့ရှိရင်သူတက်တော့နော်โอเคအပေါ်တက်တော့မယ်မှာတက်မယ်ဒီဘက်လက်ကိုပဲအောက်ကလက်ကိုပဲသူလို့သူအပေါ်လက်ကိုသူဂျိုင်းနဲ့နေရတဲ့ဒီဘက်ကိုလက်လေးကိုဒီခေါင်းနဲ့ထားတာနော်โอเคဒီပခုံးကိုပဲ external relation တဲ့နော်โอเค relation နဲ့ပေါ်တက်မယ်ဒီရှုရင်းနဲ့ပခုံးလှည့်သွားပြီလားပခုံးလှည့်သွားပြီလားသူဒီလက်လက်ကြီးဘာမှမလုပ်ဘူးနော်လက်ကိုဆန့်လိုက်တာလက်ကိုဆန့်ထုတ်လိုက်ဆန့်လိုက်မှဖြည်းဖြည်းလေးပခုံးချက်ခွန်းအောက်ကလက်ကိုထပ်လို့လက်ထိလေးသွားထိโอเคပြန်လာမယ်ဖြည်းဖြည်းလေးပဲပြန်လာတော့အဲဒါလေးပြန်တက်မယ်ဒီပခုံးပြန်ပြီးတော့ပြန်ရောပြီနော်အဲ့တော့တကယ်လို့လားအမသူ့ပခုံးအမ lock လုပ်တာမလှည့်โอเคဒီမှာလေးလက်ကအပေါ်ဆန့်တာဒီအောင် lock လုပ်တာနော်တတိသူမလဲမလဲသူ့ပေးမလဲဘရောပေးမလဲဆိုရင်သူ့လက်ကဘလောက်တော့သွားမရသူလှည့်တော့ပခုံးလက်နိုင်ဒီလားဒီပခုံးလှည့်လိုက်တဲ့အချိန်မှာသူလားလှည့်လိုက်တော့မြင်လိုက်ရလားโอเคသူ့လက်ကဦးရင်းယူရအောင်ဒီနော်စိတ်ရှော့ရတယ်နော်ဒီပခုံးကအတက်နော်အဲ့ကြောင့်ဒီ joint ဒီအမားတို့က hip joint ကို shoulder joint ကိုပြောပါဆိုရှင်360တက်လို့ရတဲ့ joint လေးနော်ဘောင်းဆုံးတဲ့ joint လေးလားသူကလဲနေဒီပခုံးချက်နေဘလောက်ပဲချို့ရပါဆိုသွားတဲ့ပုံအမှားရှိမမြင်ရအောက်ကနေသွားတယ်သွားတယ်နေဒီအောက်ကိုချအောက်ကြီးလို့မဟုတ်ဘူးအောက်ပြန်ကြည့်ကြတယ်စိတ်ထဲမှာထိတော့မလို့ထင်နေတာလက်ကျအောက်ကနေအဲ့လိုပုံမှန်လက်ကခိုင်ဘယ်ကနေလဲသွားပါလဲအပေါ်ကနေနော်ဟုတ်နော်ဒီဟာကိုလှည့်ရပြန်လာပြန်ရတယ်ပြန်ချနော်အဲ့တိုင်းကနေတက်ပြီးတော့မှနောက်ပိုင်းပိုင်သွားပြီဆိုတာအခုလောလောဆယ်ဒီထဲမှာလက်ချပြီးတော့ပြီးဝင်နိုင်တဲ့လူကသူ့လောက်ပဲရှိဟိုကညီမလေးတို့လည်းနည်းနည်းလိုပုံမှာနော်အန်တီလည်းနည်းနည်းလိုအဲ့တော့ဒီဟာကိုပဲလုပ်နော်ဒီဟာကိုပဲလက်ထိပ်လေးသွားထိမယ်ပြန်တက်မယ်လက်ထိပ်လေးမထိဘူးဆိုလဲဟိုဘက်ကလက်ကိုရားသလောက်လေး